အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ organizing and mapping data အကြောင်းကိုကျွန်တော်ပြောသွားပါမယ်မပြောခင်မှာကျွန်တော်ဒီအောက်က working with arrays and list ကိုကျွန်တော်ဖျက်လိုက်တယ်ပေါ့နော်ဘာလို့လဲဆိုတော့နည်းနည်းလေး array and list ကကျွန်တော်နည်းနည်းလေး programming နဲ့ပတ်သက်ပြီး specific ဖြစ်မယ်ပြီးတော့သဘောတရားဒီနှစ်ခုကနည်းနည်းလေးဆင်တဲ့အတွက်ကြောင့်မလို့ကျွန်တော်အောက်ကကောင်နည်းနည်းလေးခက်မှဆိုရတဲ့အတွက်နားမလည်မှဆိုရတဲ့အတွက်ခဏဖျက်ထားပြီးတော့ဒီအပိုင်းမှာပဲကျွန်တော် data ကိုဘယ်လို organize လုပ်ရမလဲပြီးတော့ဘယ်လိုပြန်ပြီး map လုပ်ပြီးတော့ set ထုတ်ကောက်မလဲဆိုတော့ကျွန်တော်ပြောပြပေးသွားပါမယ်အဓိကအဖြစ်ပေါ့နော်ဆိုတော့ဒီအကြောင်းကိုပြောခင်မှာကျွန်တော်အရှိက data type အကြောင်းမှာပြောဖို့မေးခဲ့တာလေးရှိရပေါ့နော် data type ကဘာလို့အရေးကြီးတာလဲဆိုတော့ကျွန်တော်ပြောဖို့မေးခဲ့တယ်ဆိုတော့အခုဗီဒီယိုလေးခဏ pause လုပ်ထားမယ် data type ဗီဒီယိုပြန်ပြီးသွားကြည့်မယ်ကြည့်ပြီးတော့ကြည့်ပြီးွားပြီဆိုတော့မှအခုဗီဒီယိုကိုကျွန်တော်ပြန်လာမယ်ပေါ့နော် okay ဆိုတော့data type ကဘာလို့အရေးကြီးရလဲပြောမယ်ဆိုလို့ရှိရင်ကျွန်တော် data type မှာ data တွေအများကြီး type တွေအများကြီးရှိတယ်ပေါ့ဗျာ integer တို့ပြီးတော့ float တို့တသမကိန်းဆို float တို့boolean true false ဆိုလို့ရှိရင် boolean တို့ date time တွေဆိုလို့ရှိရင် date time တို့ဒီလိုမျိုးအများကြီးသုံးတယ်ပေါ့နော်ဆိုတော့ဘာလို့လို့အများကြီးသုံးတာလဲမေးစရာရှိတာပေါ့နော်ဆိုတော့အဲ့လိုခွဲရတဲ့အကြောင်းရင်းတွေကကျွန်တော်တို့3-4ခုရှိတယ်ပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်အခုရှင်းပြသွားမယ်ဆိုတော့လောလောဆယ်ကျွန်တော်ဒါလေးကိုsize ကြီးလိုက်မယ်here okay 15လောက်ကြည့်ရအောင် okay ပထမဆုံးတစ်ခုကကျွန်တော်ဗာလဲဆိုလို့ရှိရင် accuracy လို့ခေါ်တာပေါ့နော် accuracy ဆိုတဲ့သဘောတရားဗာလဲဆိုလို့ရှိရင်ကျွန်တော်တို့မြန်မာလိုဘာသာပြန်မယ်ဆိုရင်တိကျမှုပေါ့နော်ဥပမာကျွန်တော်တို့ရိုးတန်းပေါင်းလုံးမြောင်စားကိုတာမန်လောက်ပဲလုပ်မယ်ဆိုလို့ရှိရင်ကိစ္စမရှိပေမဲ့တကယ်ကျွန်တော်တို့ scientific calculation တွေသိပ္ပံနည်းကျလုံးဝဒသမအောင်မှာကျွန်တော်နောက်ထပ်point အောင်မှာကျွန်တော်နောက်ထပ်10လုံးလောက်တိကျဖို့လိုအပ်တဲ့ scientific calculation တွေဒါမှမဟုတ်ကျွန်တော်တို့တခြားဒီ manual sorry သင်္ချာ calculation တွေပါတယ်ဆိုလို့ရှိရင် equation calculation တွေပါတယ်ဆိုလို့ရှိရင်လုံးဝ precise ကအရေးကြီးရပါတော့ဒသမနောက်ထပ်10လုံးလောက်ထိကအရေးကြီးတဲ့အချိန်မှာကျွန်တော်တို့လုံးဝ accuracy တိကျဖို့လိုတယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့ကဒါဆိုပါစို့ဒသမကိန်းကနန်းပေးရမယ့် data type float ပေးရမယ့် data type ကိုကျွန်တော် integer ပေးလိုက်မယ်ဆိုလို့ရှိရင်အဲ့ဒီ accuracy မှန်မှန်တော့တဲ့အခြေအနေတွေရှိရပေါ့နော်ဟုတ်ကဲ့အဲ့ဒါတခုနောက်တစ်ခုအရေးကြီးတဲ့အချက်ကဘာလဲဆိုလို့ရှိရင်ကျွန်တော် memory usage เนาะကျွန်တော်တို့ဒီ data type တခုကြီးညာလိုက်ပြီး variable လေးကို data တခုကြီးညာလိုက်ပြီးဆိုလို့ရှိရင်အဲ့ဒီ type ပေါ်မူတည်ပြီးတော့ကျွန်တော်တို့ရဲ့ဒီကွန်ပျူတာပေါ်မှာ storage memory ယူသွားတယ်ပေါ့နော်ကျွန်တော်တို့ကမလိုအပ်ဘဲနဲ့ထားပါတော့ integer တစ်လုံးနှလုံးသင်ရမယ့်အရာကို integer လို့မသတ်မှတ်ဘဲနဲ့string ကိုတော့ big string ပုံစံမျိုး string အကြီးတွေသိမ်းမဲ့ပုံစံမျိုးသတ်မှတ်လိုက်မယ်ဆိုလို့ရှိရင်မလိုအပ်ဘဲနဲ့ကျွန်တော်တို့ကွန်ပျူတာမှာ memory တွေယူတယ်ပေါ့နော်ဆိုတော့အဲ့ဒါတစ်ချက်နောက်တစ်ချက်ကကျတော့ကျွန်တော်တို့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့calculation တွေပေါ့နော်အပေါ်နဲ့တော့နည်းနည်းလေးဆင်တော့ဆင်တယ်ပေါ့နော် accuracy နဲ့ calculation တွေကဆင်တော့ဆင်တယ်ဒါပေမဲ့ calculation မှာလည်းကျွန်တော်တို့ဒါ accuracy ကတော့ခုနကပြောခဲ့တဲ့လုံးဝကြီးကျယ်တဲ့ကျွန်တော်တို့ဒီတွက်ချက်မှုတွေမှာတိကျမှုလိုအပ်တယ်ဆိုလို့ရှိရင်ဒီ accuracy ကိုသုံးပေးမယ် normal calculation မှာလည်းကျွန်တော်တို့ဒီဘယ်လိုပြောမလဲဒသမကိန်းကနန်းသုံးရမယ့်နေရာမှာကျွန်တော် integer သုံးလိုက်မယ်ဆိုလို့ရှိရင် calculation ကလုံးဝတိတိလေးအစားမမှန်တော့တယ်လေဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ထားပါတော့နောက်ပြီးတော့integer နှစ်ခုပေါင်းမဲ့အချိန်မှာအဲ့ဒီ integer ကိုကျွန်တော် string တွေပေါင်းလိုက် string တွေ data type သုံးလိုက်ပြီဆိုလို့ရှိရင်လည်း calculation ကမလုံးနိုင်တဲ့အခြေအနေလည်းရှိကောင်းရှိနိုင်တယ်ပေါ့နော်ဒါကြောင့်မို့လို့ဒီကောင်ကနည်းနည်းလေးပို့ပြီး serious ဖြစ်တာပေါ့နော်ဒီကောင်ကကျွန်တော် normal calculation မှာလည်း data type ကမှားနေရဆိုလို့ရှိရင် calculation မှန်တာတွေဖြစ်ကောင်းဖြစ်နိုင်တယ်ဒီကောင်ကတော့ကျွန်တော်နည်းနည်းလေးပို့ပြီးတော့ calculation တက်ပို့ပြီးတော့ calculation မှာကျွန်တော်တို့လုံးဝ precise calculation လုံးဝတိကျတဲ့ accuracy လိုချင်ပြီဆိုလို့ရှိရင် data type တွေကိုကျွန်တော်လုံးဝပို့ပြီးတော့ care လုပ်ရမယ် queue size ကမဲ့ပုံစံမျိုးပြောချင်တာဖြစ်ပါတယ်okay နောက်တစ်ခုကကျတော့ကျွန်တော်တို့ဒီကုတ်နဲ့ပတ်သက်ပြီးတော့ဗောနော်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကုတ် readability ပေါ့ readability ဆိုတဲ့သဘောတရားဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရေးထားတဲ့ကုတ်ကိုကျွန်တော်တို့တစ်ချိန်မှာပြန်ဖတ်ကြရတယ်ဗျာကုတ်ကရေးပြီးတော့ပြီးသွားတာမဟုတ်ဘူးဒီ system ကြီးရဲ့ run နေမှာတော့ရှောက်ကျွန်တော်တို့ပြီးသွားတာနဲ့ run နေတဲ့အချိန်မှာ error တက်တာတွေဒါမှမဟုတ်ကိုရေးထားတဲ့ကုတ်ကိုရေးထားတဲ့ program ကိုရေးထားတဲ့စနစ်ကိုစနစ်အသစ်တွေ feature အသစ်တွေ function အသစ်တွေထည့်ခြင်းပြီဆိုလို့ရှိရင်ကျွန်တော်ဒီကုတ်ကိုပြန်ဖတ်ကြရတယ်ပေါ့နော်ဖတ်ကြတဲ့အချိန်မှာကိုရေးထားတဲ့ကုတ်ထဲမှာ data type တွေကိုကကြီးညာထားမယ် data type တွေကိုရေးထားမယ်ဆိုလို့ရှိရင်ဒီကုတ်ကဒီ data type ပါလားဒီ type ကဘာဆက်လုပ်ဖို့အစီအစဉ်ရှိရလဲဆိုတာမျိုးတွေကျွန်တော်ပို့ပြီးတော့ဖတ်ရလွယ်ကူတယ်ပေါ့နော်ကိုတိုင်းလည်းဖတ်ရလွယ်ကူတဲ့အပြင်တခြားကိုမဟုတ်တဲ့ကိုဒီလောက်ကထွက်သွားပြီဆိုလို့ရှိရင်တခြားတစ်ယောက်ကလာပြီဆိုလို့ရှိရင်တခြားတစ်ယောက်ကကိုယ့်ရဲ့ကုတ်ကိုဖတ်တာလေပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ဆိုတော့အရေးကြီးချက်လေးရတော့ဒီကျွန်တော်၄ချက်လို့သတ်မှတ်လို့ရပါတယ် data type ကဘာလို့အရေးကြီးရဆိုလို့ရှိရင်ကျွန်တော်တို့ဒီ၄ချက်ကိုကျွန်တော်ပြန်ဖြေလို့ရတယ်ပေါ့နော် okay ဆိုတော့ကျွန်တော်တို့ဒီနေ့အပိုင်းကိုကျွန်တော်ဆက်ရအောင်ဒီနေ့အပိုင်းကဘာလဲဆိုလို့ရှိရင်ကျွန်တော် organizing and mapping data ကျွန်တော်အရှိမတော့
နည်းနည်းလေးပြောခဲ့တယ်ဘယ်အပိုင်းမှာလဲဆိုတော့maybe ကျွန်တော်မေ့သွားပြီ data type အပိုင်းမှာလား making decision အပိုင်းမှာလားတော့မသိဘူးเนาะဆိုတော့data ကိုကျွန်တော် dictionary data type ပြင်ညာခဲ့တယ်ပြောတယ် okay ဒီ data type အကြောင်းမှာကျွန်တော်ပြောခဲ့တာပေါ့เนาะ dictionary data type ဆိုတာရှိတယ်ပေါ့ကျွန်တော်တို့အဲ့ဒီ dictionary data type ကprogramming မှာ modi ပြီးတော့လည်းအခေါ်အဝေါ်တွေပြောင်းလဲသွားမှာပေါ့နော်ဆိုတော့တချို့ programming တွေမှာကျွန်တော် array တို့ list ကိုခေါ်ရရှိတယ်တချို့ programming မှာ dictionary လို့ခေါ်ရရှိတယ်တချို့ programming မှာလည်းအကုန်လုံးပါတာရှိတယ်ပေါ့နော်ဆိုတော့ array တွေ list တွေကိုကျွန်တော်တီးတိုင်မပြောတော့ဘူးအခေါ်အဝေါ်တွေတီးတိုင်မပြောတော့ဘူး dictionary ပုံစံကိုပဲကျွန်တော်အဓိကထားပြီးပြောသွားမယ်ဒါပေမဲ့ array နဲ့ list ကလည်းဒီdata create လုပ်တဲ့ပုံစံတွေဖန်တီးတဲ့ပုံစံတွေပြီးတော့အဲ့ data တွေကမှကျွန်တော် data တွေပြန်ဆွဲထုတ်တဲ့ပုံစံတွေအတူတူပဲပေါ့နော်ဆိုတော့ okay အဲ့ဒါကိုကျွန်တော်ဒီနေ့ပြောမယ်ပေါ့နော်ဆိုတော့dictionary ရဲ့ format ကိုကျွန်တော်အရင်ဆုံးပြန်ပြီးတော့ပြောရအောင် dictionary format ကိုပြန်ပြောရမယ်ဆိုလို့ရှိရင်ကျွန်တော် font size ပြန်ကြည့်လိုက်မယ် GPT ဆိုဒီနေရာမှာကျွန်တော် variable တစ်ခုညှိလိုက်မယ် variable ကျွန်တော် data ဆိုပြီးညှိလိုက်မယ်အဲ့ data ထဲမှာကျွန်တော်data တွေအများကြီးသိမယ်ပေါ့နော်ကျွန်တော်ရှင်းပြပြောခဲ့တယ်ဒီ dictionary data type ကဘာလဲဆိုလို့ရှိရင် variable ထဲမှာ data တစ်ခုထပ်ပို့ပြီးသိနေပြီဆိုလို့ရှိရင်ကျွန်တော်တို့တွေလို့custom data type တွေ dictionary ဆို array တို့ list တို့သုံးပါတယ်လို့ကျွန်တော်ပြောခဲ့တယ်ဟုတ်တယ်ဟုတ်ဆိုတော့ကျွန်တော်အရင်ဆုံးဒီ data ထဲမှာဘာသိမှာလဲဆိုလို့ရှိရင်ကျွန်တော်like phone number တွေသိမှာဆိုပေါ့ phone contact နေ okay ဆိုတော့ကျွန်တော်ဒီမှာအရင်ဆုံးသူ့ရဲ့ key ဖြစ်ကိုကျွန်တော် line လို့သတ်မှတ်လိုက်မယ်ပြီးတော့သူ့ရဲ့ value ကိုကျွန်တော် phone number ကို1 2 3လို့သတ်မှတ်လိုက်မယ်အလွယ်ပေါ့ဗျာနော်ဆိုတော့ဒီ dictionary ဆို array တို့ list တို့ရဲ့သဘောတရား data သိမ်းပြီဆိုလို့ရှိရင်သူက data ကိုတစ်ခုတည်းပို့ပြီးသိနေတာသူ့ရဲ့သိမ်းတဲ့ပုံစံကလည်းအရှိမ key အနောက်မှာ value ပုံစံနဲ့တွားတယ် key value တွားတယ်ပေါ့နော်ဆိုတော့အဲ့တော့အရင်ဆုံးကျွန်တော်တို့ဒီ key value dictionary format လေးကိုကျွန်တော်အရင်ဆုံးချကြည့်မယ်ဒါ data ကို organize လုပ်နေတာပေါ့နော် data ကို create လုပ်နေတာဖန်တီးနေတာ okay နောက်တစ်ခုအားကြတော့ကျွန်တော်တင်လို့ရေးလိုက်မယ်တင်နေရာမှာ456ပေါ့ဗျာနော်456ပြီးတော့ဒီညမှာကျွန်တော် comma လေးကုတ်ထားမယ်နောက်ထပ်ဆက်ရှိနေသေးရဆိုတဲ့သဘောတရားပါပဲเนาะပြီးတော့ထွန်းဆိုပြီးတော့ကျွန်တော်အခုရေးနေတဲ့ဒီမှာ semi colon လေးတွေပြီးတော့ single ကုတ်ထဲမှာကျွန်တော် data ထည့်တာလေးတွေကွန်ရှစ်ကိုရေးလိုက်မယ်ပြီးတော့ comma ကုတ်တာလေးတွေကဒါအခြေခံသဘောတရားလေးတွေပေါ့နော်တစ်ခုနဲ့တစ်ခုတူချင်မှတူမယ်ဒါပေမဲ့များသောအားဖြင့်ကဒီလိုပုံစံလေးတွေသုံးတယ်ဆိုတာမျိုးကျွန်တော်တခါတည်းရင်းနှီးသွားအောင်ဒီလို syntax ရေးပုံရင်းနှီးလေးပါကျွန်တော်တခါတည်းရှင်းပြထည့်ပြီးရေးပေးနေတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ data variable ထဲမှာ data type တစ်ခုကြီးညာလိုက်တယ်အဲ့ဒီ data type ကဘာလဲဆိုလို့ရှိရင် data type ကြီးကိုကျွန်တော်တက်ကြီးအရှင်းမှာ dictionary ဆိုပြီးတော့မရေးတော့ဘူးဗျာနော်ဒါပေမဲ့ကျွန်တော်တို့ဒီလိုမျိုးvariable တစ်ခုထဲမှာ data တွေအများကြီးပါနေပြီဆိုလို့ရှိရင်ကျွန်တော်တို့ဒါ dictionary သို့မဟုတ် array ဒါမှမဟုတ် list လို့ကျွန်တော်သတ်မှတ်လို့ရတယ်ဗျာနော်လက်ရှိ case မှာတော့ dictionary လို့သတ်မှတ်လိုက်အောင်နော် data ထဲမှာကျွန်တော်တို့ data 3ခုပါတယ် line တင်ထွန်းဆိုတာပါတယ်ဘာတွေသိမ်းတာလဲဆိုလို့ရှိရင်သူက key value ပုံစံနဲ့သိမ်းတာ phone contact တွေကိုသိမ်းဖို့လုပ်တာပေါ့နော်အရှိမကျွန်တော်တို့ key ဖြစ်နာမည်ပါတယ်အနောက်မှာ value အဖြစ်ကျွန်တော် phone number ထည့်ထားတယ်ပေါ့နော်ဒါကျွန်တော်တို့ data organize လုပ်တဲ့ပုံစံဖြစ်ပါတယ်ဆိုတော့အဲ့ဒီ data ကိုကျွန်တော်ပြန်ပြီးတော့ဘယ်လိုဆွဲထုတ်မလဲပေါ့နော်ပြန်ပြီးဘယ်လိုဆွဲထုတ်မလဲဆိုလို့ရှိရင်ကျွန်တော်အရှိမလည်းပြောခဲ့တယ်ဒါပေမဲ့ဒီမှာထပ်ပြောမယ်ပေါ့နော် so very easy အရင်လွယ်တယ်ပေါ့နော်အဲ့ဒီ data ပြန်ဆွဲထုတ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့တော့တော့ကျွန်တော် print ဆိုတဲ့ keyword လမ်းထုတ်လိုက်မယ် print ဆိုတာကတော့ကျွန်တော်တို့ system console ဖြစ်ဖြစ် browser ဖြစ်ဖြစ်မှာ browser ပေါ်မှာဖြစ်ဖြစ်ကျွန်တော်တို့ပြန်ပြီးတော့ထုတ်ပြရတဲ့ပုံစံမျိုးပေါ့ဗျာနော် print ဆိုပြီးတော့ data ပြီးတော့ကျွန်တော် $sign လေးယူလိုက်မယ်ပြီးတော့သူ့ရဲ့ key ကိုလမ်းခေါ်ထုတ်လို့ရရပါတော့ဆိုတော့ကျွန်တော် data.line ဆိုလို့ရှိရင်သူ့ပုံစံဘာထွက်မှာလဲဆိုလို့ရှိရင် AWOL output ကျွန်တော်1နဲ့3ဆိုတဲ့အရာကိုထုတ်ပေးလိုက်မယ်သူက1နဲ့3ဆိုတဲ့အရာထုတ်ပေးလိုက်မယ်เนาะဒီနေရာမှာကျွန်တော် data.thing ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့556ကိုထုတ်ပေးလိုက်မယ်โอเคဒီနေရာမှာ data.ton ဆိုလို့ရှိရင်8ကိုထုတ်ပေးလိုက်မယ်เนาะ data ကိုကျွန်တော်ပြန်ပြီးဆွဲထုတ်တဲ့ပုံစံလို့ခေါ်တာပေါ့เนาะဆိုတော့ထူးခြားတာတစ်ခုကဘာလဲဆိုလို့ရှိရင်ဒီ phone content သိမ်းတဲ့နေရာမှာ key value ပုံစံနဲ့သိမ်းမိမယ်ဒီ value ထဲမှာကျွန်တော် nested ပြန်ဝင်လို့ရတယ် nested ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့ခွေပြီးပြန်ထည့်ရတာပေါ့နော်ဒီ value ထဲမှာကျွန်တော်နောက်ထပ် key value ပြန်ထည့်တာဥပမာဆိုတော့ကျွန်တော်ဒီ twin ထဲမှာကျွန်တော်က value ကိုတန်းမသိမ့်မဲ့နဲ့နောက်ထပ်ကျွန်တော်တို့ key value ပုံစံထည့်ယူလို့ရတယ်ဆိုတော့ twin ထဲမှာဗျာကျွန်တော်တို့ဘယ်လိုခေါ်မလဲနာမည်ဟို phone number 1လို့ထားလိုက်မယ်ဗျာနော် phone 1ဒါဆိုလို့ရှိရင်ကျွန်တော်တို့08 code 10ဝင်လိုက်မယ်နောက်ပြီးတော့မှ phone 2ဆိုလို့ရှိရင်ကျွန်တော်တို့တစ်နဲ့3လေးပြန်ဝင်လိုက်ပြီဗျာနော်ဒီညမှာထုံးဆိုတဲ့ညမှာကျွန်တော် value ကိုတန်းမသိမ့်မဲ့နဲ့ key value ကိုနောက်ထပ် nested ပုံစံနဲ့တွင်းလိုက်တယ်လို့ခေါ်တယ်ပေါ့နော်အဲ့တော့ nested value လို့ခေါ်တာပေါ့ nested nested value ကျွန်တော်ခွေပြီးပြန်ထည့်တယ်ဆိုတဲ့ပုံစံမျိုးပေါ့ဗျာနော်
key value နေရာမှာ value နေရာမှာ key value ကိုပြန်ထည့်တဲ့ပုံစံမျိုးပေါ့အဲ့လိုဆိုလို့ရှိရင်ကျွန်တော် data ကိုဘယ်လိုပြန်ခေါ်မလဲနည်းနည်းခံမှန်းကြည့်အောင် print data ပြီးတော့ကျွန်တော် dot ဆိုပြီး line ကိုလိုက်မယ် dot ဆိုပြီးကျွန်တော်ဒီ phone 1 2ကိုလမ်းခေါ်လို့မရအောင်ဘာလို့လဲဆိုတော့ phone 1 2က tron ဆိုတဲ့ key ရဲ့ value အနေနဲ့ရှိနေတာဆိုတော့ကျွန်တော်တို့ဒီ phone 1 2ကိုခေါ်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော် tron ဆိုတဲ့ရောက်ရင်ခေါ်အောင် data dot tron ပြီးတော့မှကျွန်တော် phone 1ဒါမှမဟုတ် phone 2ကိုခေါ်လို့ရမယ်ဒါဆိုလို့ရှိရင် output ကဘာထွက်မလဲဆိုလို့ရှိရင်conscious code set ထွက်လိုက်မယ်เนาะ okay ဆိုတော့ပြောစရာနောက်တစ်ခုရှိမယ်ပေါ့နော်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်အရှင်းမှာလည်းပြောခဲ့တယ်ဒီ data type ဟို dictionary ဆို array တို့ list ဆိုကျင်ညာပြီးဆိုလို့ရှိရင်ကျွန်တော်တို့key မပါတဲ့ပုံစံမျိုးလည်းရှိနိုင်ပါဘူးအခုလက်ရှိကကျွန်တော် key value ရေးထားပေမဲ့ key မပါဘဲနဲ့ကျွန်တော်တို့value ကြီးပဲရှိနေတဲ့ပုံစံလည်းရှိနိုင်တယ်ဆိုပါတော့ကျွန်တော်ဒီမှာဆိုလို့ရှိရင် var data ကျင်ညာလိုက်တယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်လောလောဆယ်တော့လက်သန်းခွဲမဲ့သုံးထားရပေါ့နော်ဟိုprogramming ပေါ် motivate ထောက်ချို့ array ဆိုလို့ရှိရင်ပုံမှန်အဖြစ်ကကျွန်တော်တို့4000ခွင်းသုံးတယ်ပေါ့နော်4000ခွင်းဖွင့်ပေးနေသုံးတယ်dictionary ဘာလို့ဆိုလို့ရှိရင်ကျွန်တော်လက်သန်းခွင်းနေပိုင်းနဲ့သုံးတယ်ပေါ့နော်ဒီမှာတော့လောလောဆယ်တော့ကျွန်တော်လက်သန်းခွင်းပဲကုန်သုံးလိုက်မယ်ပြီးတော့ကျွန်တော်ဖုန်းနံပါတ်မှာနာမည်ရယ်ဖုန်းနံပါတ်ရယ်မထည့်တော့ဘဲနဲ့ကျွန်တော်ဖုန်းနံပါတ်ကြီးပဲကျွန်တော်တီးတန်းထည့်လိုက်တော့မယ်ဗျာနော်1 2 3 456ဆိုပြီးကျွန်တော်ထည့်လိုက်မယ်နောက်ပြီးတော့sorry comma ပြီးတော့ကျွန်တော်789ဆိုပြီးထည့်လိုက်မယ်ဒီလိုမျိုးကျွန်တော်တို့key မပါတဲ့ case မှာဆိုလို့ရှိရင်ကျွန်တော်တို့ numerical index ကိုသုံးတယ်ပေါ့နော် numerical index တော့ခေါ်ရဲ NVMe numerical index တော့ခေါ်ရဲ numerical index ရဲ့သဘောတရားကသူအမြဲတမ်းကျွန်တော်တို့0ကစတယ်ပေါ့နော်0 1 2ဒီလိုသွားတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ key မပါဘူးဆိုလို့ရှိရင်အဲ့ဒီ numerical index ကိုထောက်ပြီးတော့လဲကျွန်တော်တို့ခေါ်နိုင်တယ်ဒီမှာပြောမယ်ဆိုလို့ရှိရင် print data ကျွန်တော်တို့1 2 3ခေါ်နေတယ်ဆိုပါတော့ဒါဆိုလို့ရှိရင်သူ့ရဲ့ numerical index ကဘာဖြစ်မလဲဆိုလို့ရှိရင်ကျွန်တော်တို့0ဖြစ်မယ်0ဖြစ်မယ်ပေါ့နော်ဆိုတော့ထပ်ပြောမယ်ဆိုလို့ရှိရင် programming ကိုမူတည်မယ်ဒီနေရာမှာကျွန်တော်တို့ဟို array တွေပါတယ်ဆိုလို့ရှိရင်ကျွန်တော် dot sign မသုံးမဲနဲ့ကျွန်တော်တို့ဒီ4000ခွင်းသုံးပြီးတော့လဲဒီလိုခေါ်လို့ရတဲ့အခြေအနေတွေရှိနိုင်တယ်ပေါ့နော်ဆိုတော့ကျွန်တော်ပြောတာမစုံပါဆိုလို့ကျွန်တော်နည်းနည်းစုံအောင်တော့ထည့်ပြောတာပေါ့နော်နည်းနည်းလေးကျွန်တော်ရှုပ်သွားမှာဆိုလို့ဒါပေမဲ့မရှုပ်တော့ဘူးလို့တော့ကျွန်တော်ထင်တယ်ဒီလိုမျိုးသုံးလို့ရတယ်ပေါ့နော်ဆိုတော့ဒီဟိုဟာထဲမှာရောကျွန်တော်တို့ဒီပုံစံထဲမှာရောကျွန်တော် next step မပါဘူးလားပြောလို့မရဘူးပါကောင်းပါနိုင်နေတယ်ဥပမာဆိုပါတော့ဒီမှာကျွန်တော်တို့လက်ရှိမှာကျွန်တော်တို့ second ဆိုပြီးတော့ဒါမှမဟုတ် next step ဆိုပြီးတော့ကျွန်တော်တို့ပြီးတော့မှအဲ့ထဲမှာကျွန်တော်တို့ဒီလိုပြန်ခွဲထုတ်ပြီးတော့လဲပါကောင်းပါနိုင်သေးတယ်ပေါ့နော်phone 1ဆိုပြီးတော့ပါကောင်းပါနိုင်သေးတယ် okay အဲ့ဒီအချိန်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာ data.nested ဆိုပြီးတော့လည်းလမ်းခေါ်လို့ရမယ်ဒါမှမဟုတ်ကျွန်တော်တို့ဒါဒေတာဝင်နဲ့လည်းခေါ်လို့ရမယ်ဗျာနော်ဒါပုံစံပေါ်မူတည်ပြီးကွာလိုက်မယ်ဆိုတော့သဘောတရားအဓိကနားလည်ဖို့အရေးကြီးတယ်nested ဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးအဲ့ဒီ nested ထဲကဒါဆိုလို့ရှိရင်ကျွန်တော်တို့အပေါ်ကကျွန်တော်တို့ value ဆိုပေမဲ့ဒီအောက်ကကောင်ကြတော့ကျွန်တော်တို့ key value ပုံစံဖြစ်သွားပြီဗျာနော်ဒီမှာ key က nested ဖြစ်သွားမယ် value မှာကျွန်တော်နောက်ထပ်ပြီးတော့သူ့ရဲ့ dictionary ပုံစံထပ်ပါနေတယ် key value ပုံစံနဲ့ပေါ့နော်မလားဆိုလို့ရှိရင်ကျွန်တော် data တဲ့ nested ကိုလမ်းခေါ်လိုက်မယ်ပြီးတော့မှကျွန်တော်တို့ phone 1ကိုလမ်းခေါ်လို့ရတယ် okay cool right ဆိုတော့နောက်ပြီးတော့ဒီ nested ထဲမှာသူကထပ်ပြီးတော့ key value မပါတဲ့အခြေအနေလည်းဖြစ်ကောင်းဖြစ်နိုင်တယ်ဥပမာဆိုပါတော့ကျွန်တော်တို့ဗျာ1 2 3ဖြစ်နိုင်တယ်ပေါ့နော်ဒီလိုမျိုးလေးဖြစ်နိုင်တယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ very easy ရှင်းပဲကျွန်တော်တို့ဒီ nested ကိုမှnumerical index 0ထောက်လိုက်မယ်ဗျာနော်အဲ့လိုမှမဟုတ်ဘူးကျွန်တော်ဒီထဲမှာအများကြီးပါနိုင်နေတယ်ထားပါတော့1 2 3 now 3 4 5ဒီလိုမျိုးပါနိုင်သေးရဆိုလို့ရှိရင်လည်း numerical index ကိုထောက်ပြီးကျွန်တော်တို့သွားရမယ်5 6 7အဲ့ဆိုလို့ကျွန်တော်5 6 7ကိုလိုချင်တယ်ဆိုပါတော့အရင်ဆုံး data ကိုထောက်မယ်ပြီးတော့ data ထဲမှာပါတဲ့ key nested ကိုလှမ်းထောက်မယ်ပြီးတော့ဒီထဲမှာကျွန်တော် nested ထဲမှာကျွန်တော် key မရှိတော့ဘူး right ဒါဆိုလို့ကျွန်တော် numerical index ကိုသုံးပြီးထောက်မယ်ပြန်ယူကြည့်မယ်0 1 2ဒါဆိုလို့5 6 7ကိုလိုချင်တယ်ဆိုလို့ကျွန်တော် nested ထဲက numerical index 2ကိုထောက်မယ်ဆိုလို့ကျွန်တော်ဘာထွက်လာမလဲဆိုလို့ရှင်output ကကျွန်တော်တို့5 6 7ထွက်လာမယ် right ဒါဆိုလို့ကျွန်တော်တို့လွယ်သွားပြီဟုတ်ဆိုတော့အသုံးပြုတဲ့ကျွန်တော်တို့ဒီ syntax လေးတွေ symbols လေးတွေကရေးပုံရင်းလေးတွေကကျွန်တော် programming ပေါ်မူတည်ပြီးကွာသွားနိုင်ပေမဲ့သဘောတရားတော့အတူတူပဲပေါ့နော်ဆိုတော့ဟို dictionary တွေ array တွေ list တွေလာပြီဆိုလို့ရှင်ပုံစံကကျွန်တော် key value လာရင်လာမယ်ဒါမှမဟုတ် value ကြီးပဲပါတဲ့ဟာလာရင်လည်းလာမယ်ဒါမှမဟုတ်ကျွန်တော်နောက်ထပ် value တွေမှာကျွန်တော်နောက်ထပ် nested key value ထပ်ပြီးတော့တွဲတာလည်းဖြစ်ကောင်းဖြစ်နိုင်မယ်ဒါမှမဟုတ် value ကြီးပဲတီးတန့်ပြန်ပြီးတွဲလာနိုင်တာလည်းဖြစ်နိုင်တယ်ပေါ့နော် nested case မှာဆိုတော့သဘောတရားတော့ဒီလိုပုံစံလေးတွေပဲဟိုရေးကြည့်တာကျွန်တော်တို့အဲ့ဒီ value ကိုကျွန်တော်တို့ဘယ်လို organize လုပ်ကြမလဲဘယ်လိုဖန်တီးလို့ရမလဲဘယ်လို variable ကိုကြီးညာလို့ရမလဲဆိုတော့သိသွားရင်အဆင်ပြေပြီနောက်ပြီးတော့ကိုကြီးညာထားတဲ့ data type ပုံစံတရားမှာ data ကိုဘယ်လိုပြန်ပြီးတော့ဆွဲထုတ်နိုင်မလဲဆိုတော့သိရင်အဆင်ပြေပြီပေါ့နော်
Okay so ဒီ video ကတော့အရင်ထူထူ programming ရဲ့ concept အကြီးတော့မဟုတ်ဘူးသို့ပေမဲ့data ကိုကျွန်တော်တို့dictionary ပုံစံနဲ့ organize ဘယ်လိုလုပ်မလဲပြန်ပြီးတော့ဘယ်လိုပြန်ထုတ်မလဲဆိုတာမျိုးတွေကကျွန်တော်အမြဲတမ်းလို့ဒီ programming မှာဒီ program တစ်ခုတိစောက်ပြီဆိုလို့ရှိရင်ကျွန်တော်အသုံးပြုရတယ်ပေါ့နော်အရေးကြီးတဲ့ concept မဟုတ်ပေမဲ့အသုံးများတဲ့ concept ဖြစ်တဲ့အတွက်ကျွန်တော်ထည့်ပြီးတော့ရှင်းပြပေးခြင်းဖြစ်ပါတယ်ပြီးတော့ data type အကြောင်းကိုလည်းကျွန်တော်ပြန်ပြီးတော့ဘာတွေကအရေးကြီးတယ်ဘာကြောင့်အရေးကြီးတယ်ဆိုတော့ကျွန်တော်ပြန်ပြီးရှင်းပြပေးခဲ့ပါတယ် okay ဆိုတော့ကျွန်တော်နောက် video မှာmastering control flow ဆိုတာနဲ့ကျွန်တော်တို့ပြန်တွေ့ပါမယ်ဒီ mastering control flow မှာကျွန်တော်ဘာတွေထည့်မလဲဆိုလို့ရှိရင်အဓိကအသစ်မဟုတ်ဘူးကျွန်တော်တို့ရေးခဲ့တဲ့ဒီ decision making အပိုင်းနဲ့ repeating action အပိုင်းမှာကျွန်တော်ပေါင်းပြီးတော့ဘယ်လိုမျိုးprogram တိစောက်လို့ရမလဲဆိုတော့ကျွန်တော် flow chart လေးတွေနဲ့ရှင်းပြပေးပါမယ်